ပျော်လို့စိုက်တဲ့တစ်ပင်ရွှင်ပြတဲ့စိတ်နဲ့မနက်ခင်းဟာထောပတ်သားလိုဖြက်လန်းလို့ဝယုံပင်လေးကိုရေလောင်းမလကာပင်မောကရှင်ကလေးကိုငေးကြည့်ငယ်ဘဝဟာရှင်ကလေးရဲ့အမီးလိုဖျားလို့ညောင်းမေးရကစွန်းပင်လေးတွေနှွေးလို့လှမ်းអော်နေတဲ့ရုံးပရီသီးပင်လေးတွေငါလက်နဲ့ပတ်သက်ခဲ့ရတယ်ငါရဲ့အစိမ်းရောင်ကပါဟောဒီတရက်ပင်လေးဟာဂိုင်းကူးစိုက်ခဲ့တာပေါ့အမောင်ခက်တဲ့ငါတို့အိမ်မက်တွေဂိုင်းမကူးနိုင်နေဘူးအချင်းမင်ကအတီးကိုငါလက်နဲ့ချိုစီခဲ့ပြီတရက်ပင်လေးဟာတီးကင်းဝင်နေပြီအလိုဒုံးနဲ့ရိုက်ပုတ်အစိမ်းချွေခံရတရက်ကင်းလေးတွေမြေမာပြန့်ကျဲအချိန်မတိုင်ခင်ချွေခုစားဖို့ဆိုတာတဘာဝတရားကိုလွန်ဆန်ရမရောက်ဘူးလားကလေးစစ်သားကလေးပြည်တန်းစာကလေးလှုပ်သားစိတ်ထဲအပြေးအလွှားမြင်မိတယ်မျက်လုံးကိုစုံမိတ်ပြီးခေါင်းကိုရမ်းခါမိတယ်ငါတယောက်တည်းစားဖို့စိုက်တဲ့တရက်ပင်မှမဟုတ်တာရင်းမဲ့လာရင်အကုန်ဝေးပေးဖို့လေချွေခူးသူဆိုတာစိုက်ပျိုးသူရဲ့ဝေဒနာကိုမြင်တာမှမဟုတ်ဘူးရေလောင်းဖို့လောက်ရအောင်ခတ်တူ